Hello မင်္ဂလာပါဒီညတော့ပြန်လာပြီးရဲ့နောက်ပိုင်းမှာအိမ်မှာပါတယ်လို့ဖြစ်လေဆိုတာလေးကိုပြထားတဲ့ vlog လေးပါအရင်အဆုံးလွယ်လေးကိုရင်ချတဲ့ပြီးရင်ခေါင်းစည်းပါတယ်ဘာရင်မဟုတ်ပါဘူးအလုံးလုံးမှမလို့ခေါင်းစည်းရပါပြီးရင်တော့နေရာတကျပစ္စည်းလေးတွေပြန်သိမ်းတယ်ပစ္စည်းလေးတွေကိုအပြင်ထုတ်ကနေဆိုရင်တည်မလားမလို့အပ်တဲ့ဟာတွေကိုလည်းအကုန်ရှောက်ဖွာထားအားကြောင့်ပြန်ပြောနေရတခြားပြန်ထားတာဖြစ်ပါတယ်ပြီးရင်တော့အဝတ်စားလေးတွေခောက်ပါတယ်သိမ်းပါတယ်သိမ်းပြီးသားဟာတွေလည်းအချာကြီးမခံပါဘူးတရက်နှစ်ရက်လောက်ဆိုရင်ရှောက်ကုန်အဲ့နဲ့ပြန်ပြောပြန်ခောက်ဖို့လိုတာပေါ့နော်ဒါကတော့လူတိုင်းဖြစ်မဲ့ထင်တာပါပဲပြီးရင်တော့ skin care နေရာလေးကိုနေရာတခြားပြင်စီမှာဖြစ်ပါတယ်။ညနာအညစ်အခြေတွေကို tension ဖို့အတွက် double cleansing လုပ်တယ်ပေါ့နော် cleansing တူနာလေးနဲ့ဖြတ်လိုက်ပါတယ်။အလုံးမလောက်ခင်လေးမှာပြီးရင်တော့ပစ္စည်းလေးတွေကိုနေရာတခြားပြန်ချမယ်ပေါ့နော်။မောင်လို့ဆိုပြီးတော့မီးသွားဖွင့်လိုက်တာပူဆူသွားပါတယ်ကျမကတော့ပူဆူသွားမှမသိဘဲနဲ့ဗီဒီယိုကိုဆက်ရိုက်ပါတယ်ဒါပေမဲ့လည်းဒီလိုပါပဲထိပ်ပေးလိုက်ပါတယ်ဒါလေးကတော့ gift ရထားတဲ့ဟာလေးပါရန် cute ပါတယ်ရန်ကြိုက်ပါတယ်ဘလောက်ရှင်းရှင်းမသိရနိုင်တဲ့နေရာကတော့ဒီနေရာပါဒီနေ့တစ်ခါတော့ရှင်းရပါတယ်တန်းတန်းပြီးရင်တော့ YouTube ပါရယ် YouTube ပြီးရင်တော့ night skin care routine လေးလောက်လိုက်တယ်ပေါ့နော်ပြီးရင်ဒီနေ့တော့ mask လေးကလိုက်ပါရယ်15မိနစ်စောင့်တယ်ပြီးရင်တော့စားလေးတွေဖတ်တယ်ပြီးရင်ဖုန်းလေးသုံးလိုက်ရင်းနဲ့ပဲအချိန်ကုန်ဆုံးသွားပါတယ်ဒီည vlog လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးလို့ကျေးဇူးပါ good night ပါ